မိခင်ဆင်မာကြီးနဲ့တူကျမ်းမာပျော်ရွှင်လျက်ရှိကြောင်းနဲ့ဆင်ပြူတော်ကလေးမှာနေ့စဉ်ကတလားသား၍ဆင်ပြူလေးကျမ်းမာပျော်ရွှင်နေတဲ့ဆိုပြီးစစ်ကောင်စီကရှွန်းရှွန်းဝေအောင်သတင်းတွေထုတ်ပြန်နေချိန်မှာပဲအရင်အာဏာရှင်တွေလက်ထက်ကဆင်ပြူတွေကတော့အယောင်အဆင်းမွဲပြာလို့ပိန်ချုံးနေပါတယ်အာဏာရှင်ဟောင်းဦးတန်းရွှေနဲ့ဗိုလ်ချုပ်ကြီးခင်ညွန့်တို့လက်ထက်မှာတိုင်းပြည်ရတနာဆိုပြီးဖူးဖူးမုတ်ခံခဲ့ရတဲ့ဆင်ပြူတွေဟာအခုအခါမှာတော့တိတိတသားကြီးကိုပိန်ချုံးကြုံလီနေတာပါရန်ကုန်မြို့မရမ်းကုန်းမြို့နယ်ကမင်းသမားကုန်းမှာရှိတဲ့ဆင်ပြူတွေကိုမြန်မာနိုင်ငံကမကြာသေးခင်ကသွားရောက်လေ့လာရမှာအခုလိုမြင်တွေ့ရတာဖြစ်ပါတယ်အကြံတူရင်နောက်လူသားစမြဲဆိုတဲ့အတိုင်းပဲအာနာရှင်လက်သက်မင်းအောင်လှိုင်ကတော့သူ့လက်ထက်မှာမွေးဖွားတဲ့ဆင်ပြူဟာအရင်ဗိုလ်ချုပ်ကြီးတွေလက်ထက်ကပေါ်ထွက်ခဲ့တဲ့ဆင်ပြူတွေထက်တောင်ပိုပြီးတော့မှကျန်ရင်လက္ခဏာပြည့်စုံတယ်ဆိုပြီးကြွေးကြော်ထားပါတယ်ကျန်တာဆင်ပြူတော်များရဲ့ကျန်ရင်လက္ခဏာ9ချက်ကိုက်ညီသောဆင်ပြူတော်ကလေးဖြစ်ပါတယ်တမရောစစ်တပ်ကတို့မှလက်ထောက်ကတိကအဖြစ်နောက်ဆုံးတောင်းဝင်ထမ်းဆောင်ခဲ့တဲ့စစ်ရောဂါအထုကုဆရာဝန်တဦးဖြစ်သူဗိုလ်ကြီးကျော်တီဟာကတော့လက်ရှိစစ်ကောင်းဆောင်မင်းအောင်လှိုင်ဟာအရင်ကမကြုံဘူးတဲ့စစ်ရေးနိုင်ငံရေးဖိအားတွေနဲ့ရင်ဆိုင်နေရတာကြောင့်ကုရကေရမဲ့ပြီးစိတ်ထင်ရတွေရှောက်လုံနေတယ်လို့မှတ်ချက်ပြုပါတယ်လက်ရှိချိန်တွေသူတို့ရဲ့စိတ်ချိန်တွေကိုပြောရရင်တော့ဗျာဥမာနဲ့မြန်တောင်ပြောရရင်စာမွဲဖြည့်တဲ့ဆမ်မွဲဖြည့်ရတယ်လို့ပဲပေါ့ဆမ်မွဲမှာကောင်းကောင်းဖြည့်နိုင်တဲ့ကြောင်းသားဆမ်မွဲဖြည့်ပြရနဲ့လို့လက်ပေါ်ပါနေရတယ်ဆမ်မွဲမှာကောင်းကောင်းမဖြည့်နိုင်ဘူးအောင်ဖို့မသေးကြဘူးဆိုတဲ့ကြောင်းသားကြတော့ဆမ်မွဲဖြည့်ပြရနဲ့ဘေးရင်ဆရာကြီးတော့ဘေးရင်မေးရတယ်ဒိတ်ထန်ဝင်တယ်တက်တက်လွစားတယ်ဒီလိုကုရကရမဲ့တဲ့ခံလောက်ဆောင်မှုမျိုးတွေပေါ့နော်ဗျံပရာလောက်ရက်တွေလောက်တယ်ပေါ့အခုလည်းဒီစစ်ကောင်းဆောင်တွေကလက်ရှိဖျားထီတင်တယ်ရှင်ပြူတော်တွေ့တယ်ပြည်ထောင်ပြည်များကြီးတွေတွေ့တယ်ဆိုပြီးတော့လှိမ့်လုံးဖိတ်လုံးနေတုံးနေတာအဲ့လိုကုကေရမဲ့တဲ့ခန်းစားချက်ကြောင့်လုံမိလောက်ရတယ်လုံနေတယ်လို့ကျွန်တော်တို့ယူဆကြရှိပါတယ်အရင်ဆရာနာရှင်တွေလက်ထက်မှာတွေ့ခဲ့တဲ့ဆင်ပြူ9កောင်တွေက6កောင်ကိုနေပြည်တော်ကဥပါရတန်နီစီရီခြေရင်းမှာပြောင်းရွှေ့ခဲ့ပြီးကျန်တဲ့3កောင်ကိုတော့ရန်ကုန်မင်းသမားကုန်းမှာတည်တံ့ပြသထားတာဖြစ်ပါတယ်ဘွဲ့နံမဲတွေကိုတော့တင်ကီမာလာယဒီမာလာနဲ့ရာဇကဟသီရိပစ္စယကဇရာဇာလို့ဘွဲ့အမည်ပေးထားတဲ့ရန်ကုန်မြို့ကဆင်မြူ3កောင်ဟာအထီးတစ်កောင်နဲ့အမ2កောင်ဖြစ်ပါတယ်။မင်းသမားကုန်ဆင်မြူတော့ပန်းကြံတွေကအဲ့ဒီဆင်မြူတွေအကြောင်းကိုရေးအချက်လက်တွေဖော်ပြထားရမှာတော့ဆင်နေရဲ့အသက်ကိုတမင်တကာဖျက်ထားတာလည်းတွေ့ရပါတယ်။တိုင်းပြည်ကိုမင်းကောင်မင်းမြတ်အုပ်ချုပ်ရင်ဆင်မြူပေါ်ထွန်းလေးရှိတယ်ဆိုတဲ့အခြေမြင့်မရှိတဲ့အယူအဆကိုလက်ရှိဆရာနာရှင်မင်းအောင်လှိုင်ကလည်းအရင်ဆရာနာရှင်ဗိုလ်ချုပ်ကြီးတွေအတိုင်းပဲအယူအမှုကိုယုံကြည်နေတာပါအာနာရှင်ဟောင်းဗိုလ်ချုပ်မူကြီးတန်းရွှေလက်ထက်ကဆိုရင်ဆင်ပြူရှာတွေးလို့ဆိုပြီးဗိုလ်ချုပ်တယောက်ကိုသူရပွဲချင်းမြင့်ခဲ့ဘူးတယ်လို့ CDN တက်အရာရှိတဦးကအခုလိုပြောပြပါဗျာဆင်ပြူနဲ့ပတ်သက်ပြီးပြောရင်ဖြစ်စဉ်တကူကကျွန်တော်တို့ဒီဘူတူလာမင်းပေါ့သူဟာဖြစ်တော့ကရရှိငယ်တန်းရင်းမှုကတော့ဆင်ပြူတကောင်တွေ့တာတွေ့တဲ့ဟာကိုသူအထက်ကိုကြီးနေတင်လိုက်တာပေါ့တင်လိုက်တာအဲ့ချိန်တော့ကဒီရှိရကဝီဘီကျိုးဘုံမူကြီးတန်းရွှေလက်ထက်ကအဲ့ဒါနဲ့သူ့ဟာရန်တော်တယ်ပေါ့နော်ဒီဟာနေနိုင်လို့နိုင်ငံတော်အဆင့်ယတနာတစ်ခုရှာပြည့်တယ်ဆိုပြီးတော့ဂုံပြည့်နဲ့တူတာဖွဲ့ပေးလိုက်တာကျွန်တော်ဒီတက်မလို့မှကျွန်တော်တူတာဖွဲ့ပေးတာဆိုတာတိုက်ခိုက်ရေးတို့တိုက်ရေးခိုက်ရေးပေးမှာပေးတာပေါ့အဲ့ဒါသူပြောက်ပဲလို့တိုက်ခိုက်ရေးနဲ့မဆိုင်ဘူးနဲ့တူတာဖွဲ့ရခဲ့တာပေါ့နော်အဲ့တူတာဖွဲ့ပေးပြီးကြမှာနည်းနည်းလေးရှက်ကနည်းနည်းကြာလာတဲ့ခါကျတော့အဲ့ပါအဲ့ဒီဆင်သူကပိုင်ရှင်ပြန်ပေါ်လာတာအဲ့ပြန်ပေါ်တဲ့ခါကျတော့ပြန်ပြီးတော့မှအဲ့ဒီနိုင်ငံကိုပြန်ပြီးပြောပေးလိုက်ရတာအမျိုးလည်းပြရခက်ကိုယူတော့ကျန်တော့ကျန်ခဲ့တာပေါ့ဒီဘက်ကလူကြီးပဲပါတော့ဒါပေမဲ့ဆင်ပြူတော်ကျေးဇူးနဲ့တူတာဝဲရပြီးတော့မှလာခင်တူတာလာတာလေးတော့စားရအောင်ဖုံးတကူကြီးမားတဲ့မင်းတပါလာလူလူရဲ့အတိမတ်ပြုမှုနဲ့လူရဝင်မှုကိုအထူးလိုလားနေသူမင်းအောင်လှိုင်ဟာအာနာမသိငင်ကလေးကဆင်ပြူရှာပေးဖို့ကိုတက်တွင်းညွန်ကြားချက်ထုတ်ခဲ့ဘူးတယ်လို့နောက်ထပ် CDM တက်အရာရှိတူဦးကပြောပါတယ်မိခင်ဆင်မကြီးနဲ့အတူကျမ်းမာပျော်ရွှင်လျက်ရှိတဲ့ဆိုပြီးစစ်ကောင်စီကပုံမှန်သတင်းထုတ်ပြန်နေတဲ့ရခိုင်ပြည်နယ်ကလသားအွေဆင်ဒီကလေးကတော့စစ်ဗိုလ်ချုပ်ကြီးတွေရဲ့ယူသွမှုကြောင့်သူ့ရဲ့ဇာတိကိုစွန့်ခွာပြီးမကြခင်မှာအချုပ်အနှောင်ဘဝနဲ့နေထိုင်သွားရဖို့ရှိနေပါတယ်ခမညာ